အလုံးမဲ့မင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ KGK2 Channel ကနေပြန်လည်ကြိုဆိုပါရစေဒီနေ့ပြဆက်ပေးမယ့်ဝတ္ထုကလေးကတော့ဆာရေးဆရာတကုံးရွှေမြားရဲ့နန်းလုံးညင်တောင်ဆိုတဲ့ဝတ္ထုလေးကိုအပိုင်းတင်နေတဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျ Channel လေးကို Like and Subscribe လုပ်ထားပြီးပါဦးဘီနာမှာရှိတဲ့ Notify Ring လို့လည်းနေထားပြီးပါအောင်ခင်ဗျအင်္ဂလိပ်ရွာကလေးတရွာနိုင်ထိုနေ့ဒီကတနင်္ဂနွေနေ့ဖြစ်ပြီးတော့မှအင်္ဂလန်ပြည်အလဲပိုင်းရခိုင်ကလူနေအင်ဂျီစီကားခဲ့တဲ့ဘတ်ကုံဘီရွာကလေးမှာရှိတဲ့ခရီးအန်ဖျားရှိခိုးကျောင်းတွင်မှာရွာသူရွာသား40လောက်တို့ကခရီးအန်ဘုန်းကြီးဦးကြီးတပါဟောပြောတဲ့ဓမ္မတရားတွေကိုကြားနာလျက်ရှိကြတယ်။ဟောပြောနေတဲ့ဘုန်းတော်ကြီးကမြို့ကအထူးဆင်လို့တဲ့တက်ကြီးဘွားကြီးဘုန်းကြီးတပါဖြစ်ပြီးတော့မှအသက်50ကျော်60လောက်ရှိပြီဖြစ်တယ်လို့ကောင်းစွာလဲကျမ်းမာဖို့မရဘူး။ဒါဝန်ခံဘုန်းကြီးကသောမတ်အဝင်ဖြစ်ပြီးမိမိရွာကိုဂီးကထခံပြီးတော့မှလာရောက်ဟောပြောရမှာဒလပရိသတ်ကလေးနဲ့အဲ့ခံရတာကိုအဝင်ကမျက်နှာပဲမလှပါဘူး။ဘုန်းကြီးအိုကြီးကဒီရွာကိုဆိတ်လွတ်ခြင်းကအာဖရိကတဲ့အလဲပိုင်းမှာအလွန်ရိုင်းဆိုင်ပြီးတော့မှမီးနဲ့လျှက်စစ်မိုးကြိုးကိုကိုးကွယ်တဲ့မီးလူမျိုးလို့ခေါ်တဲ့လူရိုင်းမျိုးတစ်မျိုးရှိပြီးတော့မှအဲ့ဒီနယ်ပယ်ကိုသွားရောက်ဟောပြောရေးကိစ္စအတွက်ရံမုံငွေတွေလည်းကောက်ခံဖို့ဖြစ်ပါတယ်။သို့တော်လည်းရွာကလေးကကြောင်မီးသည့်မရတဲ့အတွက်ရခင်ကားလောက်အယောင်းဝင်မစီကားတော့ဘဲနဲ့လူနေအင်ကြီးလည်းနေပါပြီးလာရတော့ရံမုံငွေအထွက်ကထင်သလောက်မျောလင့်ပေါ်ရမရှိပါဘူး။ခရီးရန်ဘုန်းကြီးအိုကြီးကဓမ္မလင်္ကာတွေကိုရွတ်ဆိုပြီးတဲ့နောက်အာဖရိကတဲ့ကမိမိရောက်ခဲ့စဉ်ကကိုရီဖြစ်ပျက်တယ်ကိုနားတောင်ချင်းစပွဲစီကာပကုံပြောပြနေတော့ပရိသတ်ရလုံကုန်မှစိတ်ဝင်စားပြီးအင်္ဂိုက်သူရီဆောင်ခေါင်းထောင်ပြီးတော့မှနားထောင်ကြပါတယ်။ခရီးရန်ဘုန်းတော်ကြီးကဒီနေရာကိုနောက်ထပ်ဘသူတူဦးတယောက်ကမှပေါ်ဝင်မှာမဟုတ်တဲ့အကြောင်းမိမိကိုယ်တိုင်တော့ယေရှုသခင်ဂုံဂျေစုကြောင့်လွတ်မြောက်လာရကြောင်းဒီမိလူမျိုးတွေကနောက်နေပေါင်းများစွာပင်ယခုအချိန်တိုင်းနေတိုင်းသွားကြဖို့ရှိကြောင်းဒီနေရာကိုစွန့်စားသွားရောက်တဲ့အတွက်ခရီးရန်ဘာသာဝင်အားလုံးတို့ကချီးကျူးတော်ပနာပြုရမှာဖြစ်ကြောင်းနဲ့သောမတ်အဝင်ရဲ့မျက်နှာကိုတစ်ချက်မြလန်းကြည့်ပြီးတရားကိုနှီးကုန်ချုပ်ပါတယ်။အဲဒီညမှာအဝင်ရဲ့အခန်းမှာခရီးရန်ဘုန်းကြီးဦးကြီးကအဝင်တက်ခင်းအခန်းနဲ့အလွန်အနက်အယတာနဲ့ပြည်စုံတဲ့ညစာစားပွဲကပုံဝါအရက်တွေကိုတောက်ရင်းကအာဖရိကတိုက်မှာဘာသာပြန်ပွဲကိစ္စတွေကိုအဝင်နဲ့နှီးနှောတိုင်ပင်လျက်ရှိကြပါတယ်။ခရီးရန်ဘုန်းကြီးဦးကြီးကအဝင်ရာကုသိုလ်ကံကောင်းလို့မြို့မှာအေဂျင့်စွာနေရာပြီးအထောက်ပံ့နေတဲ့လုံလောက်ချောင်းမိမိကတော့တနေ့ကိုရွှေရင်က200လောက်သာထောက်ပံ့ကြီးနဲ့အာဖရိကတိုက်လူရိုင်းတွေထဲမှာသက်စွန်ဂျိုဘန်ဆောင်ရွက်ခဲ့ပြီးမိမိရဲ့အိမ်တော်ကအိမ်သား၈ယောက်များရှိပြီးမလောက်မငါနေထိုင်ခဲ့ရကြောင်းတွေကိုပြောပြတယ်။ဖာသာတော့ဒီလိုနဲ့အယိုးထုတ်တော့မယ်လို့ထင်နေငါသား။ဒါပေမဲ့ဖာသာအလုပ်ကမုံမြန်လာပါတယ်။ငါသားကတော့လောကဘုအခြေပွန်လာတယ်။ငါသားတည်ခင်းတဲ့အရက်တွေကလည်းခရင်တွေးလာတယ်။ရာသီအလိုက်ပြေလို့ထားတဲ့ဇပြည့်ရီတစ်ခွက်ပေးပါဦးငါသား။အိုဝင်ကဇပြည့်ရီတစ်ဖန်ခွက်ကိုထည့်ပေးလိုက်လို့ဘုန်းကြီးဦးကြီးကနှိမ့်ချိုက်စွာနဲ့တောက်လိုက်တယ်။မနက်ခင်းကဖာသာဟောပြောခဲ့တဲ့အာဖရိကတဲ့ကမီးနဲ့မိုးကြိုးကိုကိုးကွယ်တဲ့လူရိုင်းတွေရဲ့အကြောင်းကိုပြောပြပါဦး။ငါသားတို့ကကျောင်းမဖွေရကောင်းတဲ့လူမျိုးတွေဖြစ်တယ်။ကိုယ်လည်းကြံ့ခိုင်တန်ဆွမ်းပြီးဉာဏ်ပညာလည်းရှိတယ်။ဘေးဘူးအဆက်ဆက်ကလေးကရဲရဲနဲ့စစ်သားတွေဖြစ်ကြတယ်။ဒါပေမဲ့စုံနဲ့တစ်စီတွေကိုယုံကြည်ကြပြီးတော့မှရက်ဆက်ကြမ်းကြုတ်ကြတယ်။တို့ကအာဖရိကတိုက်အလုံးကမှအတွင်းကျတဲ့နေရာမှာနေပြီးတို့ရှိရာကိုခန်းကြီးကလှီနဲ့၎င်းနွားလဲတွေနဲ့ကိုတလားနလားတော့သွားပါတယ်လူမျိုးတွေရဲ့အကြောင်းကိုတော့သိသူနေပါလာပါတယ်လူပေါင်းဘယ်လောက်ရှိသလဲဖခင်ဘသူကအတက်ပြောနိုင်ပါမလဲငါသားရဲ့ငါးသိန်းလောက်လည်းရှိကောင်းရှိမယ်လူ6000လောက်ကိုတော့မှတစ်ချိန်နဲ့စစ်တဲ့ဖွဲ့စည်းနိုင်တယ်လို့ဖခင်သိရတယ်ဖခင်ရောက်တော့ကောင်းကောင်းလက်ခံသလားဖခင်ရောက်စားကတော့ကောင်းစွာလက်ခံတယ်ချင်းဆိုတဲ့ရက်မှာတော့ကျွန်တော်ရဲ့အဖို့ခရိယံဘုန်းကြီးကသူတို့စကားကိုကောင်းစွာတတ်တဲ့အတိုင်းရှင်ဘရင်နဲ့သူ့ရဲ့အတိုင်းပင်ကဆုံးဖွဲ့ကိုနိုင်ရတိုင်တိုင်ဆက်လက်ဟောပြောရတယ်။ဒီကမှအတိုင်းပင်ခံအဖွဲ့မှခေါင်းဆောင်ဖြစ်တဲ့ဟောကုစာဆုံးကြီးကအခုလိုမိကုန်းနေထုတ်တယ်။သူကသင်တို့ရဲ့တမန်တော်တွေရာဆုံးနေပဲဖြစ်ပြီးတော့မှကျွန်တို့တို့ကပညာဉာဏ်ကြီးပြီးတော့မှကြီးကျယ်မြင့်မြတ်တဲ့လို့ဆိုတယ်။အသေးစားဖြစ်နေသူကိုပြန်ပြီးချမ်းမာအောင်လုပ်နိုင်တယ်။ဒေသူကိုတော့မှသင်တို့ခရစ်တော်ရဲ့အလိုတော်နဲ့ပြန်ပြီးထားနိုင်တယ်ဆိုတယ်။ကောင်းပြီ။အခုလက်ငယ်စမ်းကြည့်မယ်လို့ဆိုပြီးတော့ရာဇဝတ်တင်ပြီးအကျဉ်းသားတယောက်ကိုယူဆောင်လာစီခဲ့ပြီးတဲ့နောက်ဖခင်တို့မျက်စိအောက်မှာပဲလှန်နေတဲ့ထိုးတက်လိုက်တယ်။အဲဒီတော့ဟောကုဇာကဖခင်တို့ကိုသင်တို့ရဲ့ခရစ်တော်ကလူသေးကိုတော့ထအောင်ပြုနိုင်တယ်လို့ဆိုတယ်။ဒီလိုဆိုရင်အဲဒီလူသေးကိုထအောင်လုပ်တော့လို့ဆိုတယ်။ကျွန်တော်တို့ကအပြေမပေးနိုင်အောင်ပဲအားအားသင့်နေကြတာပေါ့။ရက်ဆက်ပြီးအယူလွဲသူတွေဖြစ်ကြပါလေဖခင်။ဒီနောက်မှာတော့ဟောကုဇာကသင်တို့ကမဟုတ်မမှန်တော့အရှင်ကိုကူးကွယ်ဖို့လာရောက်လှည့်ဖြားသူတွေဖြစ်တယ်။သင်တို့ရဲ့စကားနဲ့သင်တို့ရဲ့တရားကိုသိနိုင်တယ်။သင်တို့ကိုထိုးကုတ်တက်ဖို့ကျွန်တော်တို့မွေးမြူထားတဲ့ကျွေးရန်ကြီးတွေကစိုက်နေတဲ့ရဥကျူကိုရွေးချယ်လို့ဒါကတော့ဘုရင်ရဲ့ဆရာတော်ဆုံးဖွဲ့ခေါင်းဆောင်
Hogozaga, Beguza Chamber, Saint Japet, Subido, Parking or Dimigani, being in a calibi, Parking a poguro, Payeshi Mavelane, to the lighting ala. Deame Lunari Parking. Parking on Nedoga Nima Hogozaga. Tita Momia be, Mimi Hobbyorane and Yipiana, do you good look up? Throw to a do yet the Arigo Nayume. Tamamo and the Rotary Arigo, Lambian and Nayame. Mina at the media pitcher, General Lumuga. Tita Mala Champion. တင်းရခရတော်တင်းရသာသနာအကြီးအကဲတွေကိုပြောကြလီလို့လို့မာထားလိုက်သေးတယ်။ဒါဆိုရင်ဖခင်နောက်တော့ကဘယ်သာသနာပြုဆရာတွေသွားသေးတယ်လဲ။ဘသူမှမသွားဘူး။သွားရတဲ့သူလည်းမရှိဘူးငါသာ။မှန်ပါတယ်ဖခင်။ယေရှုသခင်ကိုယုံကြည်အားထားပြီးတဲ့နောက်သာသနာပြတ်ပွားရေးအတွက်အသက်ကိုဆုံးဝန်သူမှသာသွားတယ်မှာလေ။ငါသာကြိုးစားပါလား။စဉ်းစားဖို့အချိန်ပေးပါအောင်ဖခင်။သောမတ်အဝင်ကအသက် 30ကျော်ဂလီတာရှိသေးပြီးတော့မှအယက်ရှိပြီးဒေးတွေကိုလုံးကိုပေါင်ရှိပါတယ်။နူးညံ့ပြောပြောင်းပြီးလင်းမြန်ဖြစ်လေတဲ့ညံလည်းရှိတယ်။အဲ့ဒီညမှာအိုဝင်ကယေရှုသခင်ရဲ့ကျမ်းစာတော်တွေကိုပြန်လည်သုံးသပ်ပြီးတော့မှအာဖရိကတိုက်လူရိုင်းတွေရဲ့နေကိုသွားသိမ်မသွားသိမ်စဉ်းစားနေတယ်။ကောင်းကင်ဘုံကအသံတန်ကသူ့နားတွေကိုဝင်ရောက်လာပြီးယေရှုသခင်လမ်းညွှန်တဲ့အတိုင်းလိုက်နာဖို့တိုက်တွန်းနေပါတယ
ပြောင်းလဲတဲ့ဘာပဲမဲ့ကျန်းစာတော်တွေကိုယုံကြည်သူတွေကဖြစ်တည်တဲ့အတိုင်းသူရဲကောင်းတွေကမတွန့်ဆုပ်ပဲတေဘေးကိုရင်ဆိုင်ဝန်တယ်လို့မိမိကလည်းလူရန်လူရလန်သွားကိုဖားချောင်းရင်ဆိုင်ဝန်မင်းနဲ့နေရမလဲလို့စဉ်းစားမိတယ်။အဲဒီညမှာအိုဝင်ကစဉ်းစားရတာကနေမိခင်နဲ့အိပ်ပျော်သွားတော့ကောင်းကင်ဘုံကအလွန်လှပတဲ့တမန်တော်နဲ့သမီးကသူ့အိယာအကြီးကိုရောက်လာပြီးတရားဓမ္မတော်တွေကိုလိုက်နာမ
အာဖရိကတိုက်ကိုသွားရောက်ဖို့မိမိစိတ်ကိုတခါတည်းတန်ရည်တန်ချလိုက်ပြီးဖြစ်ကြောင်းရှောက်ထားပါတယ်။အဲဒီကခရိယံဘုန်းကြီးဦးကြီးကအဝင်ကိုအထုကျေးဇူးတင်ပြီးတော့မှနတ်နေတဲ့ဓမ္မတရားတွေရဲ့အကြောင်းကို၎င်းသွားရောက်နေထိုင်ရမယ့်ဒေသပတ်ဝန်းကျင်တွေကလန်ကီးတွေရဲ့အကြောင်းကို၎င်းဟောပြောညွှန်ကြားလိုက်တော့အဝင်ကလည်းခီးထွက်ဖို့အစီအစဉ်မှာတော့တယ်။နောက်တစ်နေ့မှာအဝင်ကမိမိနဲ့လက်ထပ်ဖို့ပြောဆိုဆက်ဆက်ထားတဲ့မိမပြုံနဲ့တွေ့တော့အာဖရိကတိုက်ကိုတာဇာနာပြုဖို့ခီးထွက်မယ့်အကြောင်းပြောပြတဲ့အခါမိမပြုံကအလုံးကမအာအာသင့်ပြီးတခြားဘယ်ကူပဲသွားသွားအဲ့ဒီညာကိုသွားဖို့တော့ဘယ်နည်းနဲ့မှကျမသဘောမတူနိုင်ဘူးဒါလေမင်းပြောတာလည်းဟုတ်ပါတယ်ဓမ္မတရားတွေဒီလောက်လေ့ကျင့်ထားတဲ့လူတယောက်ဒီလောက်မှဆုံးပြီးသာသနာအတွက်မဆောင်ရွက်ရင်ကျုပ်ဘဝကြီးကအချင်းကြီးမဖြစ်ပေဘူးလားမြို့ရွာတွေမှာလည်းတရားကိုအားထုတ်နိုင်ပါတယ်ဒါလေးရဲ့ဟုတ်တော့ဟုတ်ပါတယ်တခြားဟာတွေကိုမထောက်တော့အချင်းရဲ့မျက်နှာကိုထောက်ထားပြီးညာသာသနာကိုကောင်းပါလေဒါလေအခုမှပြင်မဖြစ်တော့ဘူးချေမောင်စိတ်ကိုပိုက်ဖြတ်ပြီးပြီမတားနေတော့အဲဒီနောက်မှာအဝင်ကလည်းတရားကိုနှလုံးသွင်းလို့ရီးစားနဲ့စကားပြောနေရကခြာခနဲ့လှည့်ပြီးတော့မှထွက်သွားပါတော့တယ်အာဖရိကတိုက်ကိုရောက်လာခြင်းအချိန်ကတော့နည်းနည်းလောက်ကြာခဲ့ပြီအင်္ဂလန်ပြည်ရဲ့စစ်ညင်သားတဲ့အင်္ဂလိပ်ရွာကလေးကအာဖရိကတိုက်အလေပိုင်းကိုပြောင်းသွားပါတယ်စူပေါ်တဲ့ဒီကယုံမင်းကြီးခွတ်တီခွတ်ချပေါက်နေတဲ့တောင်ဆောင်တစ်ခုရဲ့မျက်လွင်ပြင်မှာမျက်ကြောက်တွေမိုးထားတဲ့ဒဲငယ်တစ်လုံးကိုအဝေးကတော့မှမြင်နိုင်ပါလေတဲရဲ့နောက်ဘက်မှာတော့ချင်းသေးစားတဲ့တာရဲ့ဒိဋ္ဌိစံကြီးရဲ့ဘေးရန်ကကာဝေဖို့စီမံထားတဲ့ခြံစည်းရိုးကစူးကြုံလေးနဲ့ပိတ်နေပါတယ်လားတကောင်ကဒဲရှိမှာရှိတဲ့နွားလေးတစ်ခုနှပေးမှာမျက်တီကိုစားနေပြီးတောတော်ရဲ့စိတ်ငြိမ်ခြင်းကဒဲကလေးရဲ့ဘဝဝင်ကိုဖုံးအုပ်နေပါတယ်အချိန်ကညနေဆောင်ဖြစ်လို့ကိုလုံးခတ်သွေသွေနဲ့အရက်မြင့်တဲ့လူတစ်ယောက်ကဒဲရဲ့နောက်ဘေးတကကဝင်လာပြီးတဲ့နောက်လားရှိရကိုသွားလို့လားရဲ့ကျော်ကိုပုတ်သက်ပြီးတယ်အဲ့ဒီခဏမှာဒိုင်းသားလူမဲကလေးတွေကကျွဲနဲ့နှအုပ်တွေကိုတောင်ဆောင်စီကမောင်းနေလာပြီးခြံထဲကိုသွင်းနေကြတော့တဲရှင်နဲ့တူတဲ့အဲ့ဒီလူကလားကိုပတ်သက်ပြီးလျက်ရှိရာကနေခြံထောက်မှာရှိတဲ့တပင်အောက်မှာခွေးချီတစ်ခုပေါ်ကိုသွားပြီးတော့မှထိုင်လို့အနောက်ဘက်စီကိုမျှော်ပြီးကြည့်နေတယ်။အိုဝင်ကအခြားမှုမစ္စတာသောမတ်စ်အိုဝင်ပဲဖြစ်ပါတယ်။အိုဝင်ကရခင်နှစ်နှစ်ကထက်မျက်နှာကအနှင်းငယ်ကျနေပြီးတဲ့နောက်မုန်းစင်းနဲ့ပတိုင်းမွေးတွေပေါက်နေတယ်။အသားကလည်းနေလောင်ထားတော့ကြီးနေအောင်ပေါက်နေတယ်လို့မျက်လုံးတွေကလည်းအရင်ကတည်းရွှေလန်းတောက်ပါနေပါလေ။တောင်ကျင်းမှာစီးဆင်းနေတဲ့မြေကြီးတွေကအချို့နေရာတွေမှာအနေအမြင်ဖြစ်လို့ကြောက်တုံးတွေကိုတိုက်ပြီးစီးဆင်းတဲ့ရေသံကိုတော်တော်ဝဝေးကကြားရတယ်။မြေအခြားဘက်မှာတော့ခြေပြန့်တဲ့လွေမြင့်ကြီးဟာမိုးကိုစပိုင်းအထိရောက်ပြီးဒေါ်ရန်ကသွေသွေဖြစ်သလိုတထောင်တစ်ထောင်နောက်ဘက်ကိုမြင့်သွားပြီးတော့အမြင့်ဆုံးတဲ့အဝေးဆုံးတောင်ထိပ်တွေကအပြာရောင်ကောင်းကင်နဲ့အရောင်ကြီးရောရှက်လို့တပြေးပြေးမှုံမပြောက်ခင်သွားပါတယ်။ဒီနေရာမိကိုကိုယ်ခွေတဲ့လူရိုင်းပြီးသို့မဟုတ်
Miri Muri Nidaya Dida Pipare. Tita Nidema, and he's on the town ye, town among towns on him. Luyami, Amsugae, Tenane, Chawani Shia, Amsugas, or in America, Tibi Biani. Yes, Mujo Lodibi Yabiroma. Mujo being you, according in Pipare. Mr. Oye Dega, Kaitasala, Wiri Ajama. She didn't any Yashibiroma. Me, Shalom Nidia Akari Maro. Ariniama Piabi, Chabago, Chiji Kudane. Mr. Owinga Levi Achanshi, Ariniagani Piagubu, Yiatari. Mr. Owinga, Quiji Bomatayanga, and Abazibu Miojido. Junga Manakanega Shabu Tinane, a good at Yamla Dibu. Piama Lumeri, Tenanjima, Pama Pipas in Sudan Yamabe. The Gureji Unidi. Arikanama Lemia Mamma Miesibu, Tayeni and Bilo Alani, a baby of Little Kugu. Kaye Miali, or Mr. Owinga. Tedega Mamiang was UBG, you know. Eric may be of Liga Chamu, Champion in Agutuyan. Cham, you go where Luyam you will be, Mr. Owinga. Tayana Luyani Badas Gago, then Jabu, Quartaj and Pilido. Lu Agaude, Jima the Lap Major, than Zambi, this are she to the Pipari. Mr. Owe, Yonji Sichari, Chijun in a Pipari. Naiwala Jareka Jonga, Mr. Owen Shima, Mada Yellow, Lenaba Gumyaga, you the Buni Babi. Mr. Owinga, Chongo Lago Chabu may be there. Hulunjo, Mojo Bing would do the other. Two gobblers rabbian like day. Pagi, Tanoa Pagi kindly at time, Tenen or Jishia, Lumeru Mujiku shall keep me. Me and Yiga Tanugu, Mamas on Shikola Matuso Mare. Tuya Guyano, Bumune, Tato Zoniga, Kalala Machini be. Tanoro Pioragu Majana, me met, Tunima, Tijere, Pogu Dom Shibare. Tanoga or Tina Yago Sakame, Taroji Hafila. Being near Darong and knowing who men on it. So put my pinata on so me hogus are up your body. Throw the yoga to no goose, who's as I chill at all. So no good emma, she did with the carcare, can't out Dodalu. Nalona riga let alone Dodalu. General said he got Jansi Rama, Poutimian and Lutiamari. Credo with the Yongi Artabi, throw let him at the Zondi Amajamu, think of Martabi Malajo. Mamma de Paki, time at Genoga, a jump of being a mau. Tilona Genoga being Yishima and Nabu, Mijina Titayaga. Hugging the jar billet and shout tabare. Kedazo de bar shout tales of Bia Biobiao. Ariga Jonga being ego do shout tarret and Biami Yusu Biare. Pono Yido Shemimia. Need you go chisha and Dodo Kamia Migo don't know Silia Lago. Let all the Gawajigo Jibber Nalia Lago. Adash you go and with the Monago Pusin Alia. Adan or the Lessing Mojo Pusin Adi, the good deeds are on a business of Shemimia. Tamanoji and me can do Lubuga, Cellula di Atai. A shimbayashi roma, Mimo Lamia, Pumatite and Lare, Chenomu Chunga, Tamanoji and Nodras Gara, shout how Madi Shimia. A Mazuga Lumuria, the Usa Majido Muri, Amsuga be Mimia. Kangi Moga saluted a trap. Kangi Moya Jiju Pita, Tamano Amiga, Cheno Lubuga. A shingu, Bono Ji, Tato Yajo Shimita, Buddha by Shimimia. Longa daughter Tega. Timiga, a shin and Tolai to Yet Janga. Kangi Boma, Sanido Muri, Credo Sigu, Trayang Dabi Pelu. They may select a man with Genoa Sakami, a good Bianja Mare. A good guide of Genoa, a shame, no a time. Munia, we are Maskanja, any time be. A quayari, a kama, a shame, you go, Willu. Momia, the Arigo, Hojavame. Tiamo homi, a shame, me, Osure. Midu Muri, Badaya's Garigo, Tamiabu. A shame, Jejon Diabu, Geno Yashi, be Pipalu. Two green Badago, then be, Jolo, and me, be Tabare. Taja Prito Ludai. Tano Tamano, a shame, me, Dijara, Mubu. She now doing in Pipare, shame me. Tabas got a general shout hake by a puggy. And he got the Ruga General's Gagun in that's on Nartown, maybe enough. Tiago Gon Time in Javare. Tina will be in year, but Zabjede Hogus are a good Biami main Javare, she. John, to be already Biamibio. Duga, they are Yayla, Joe. They are Taba that did who could be on me. Janoma Tabi and about the outcome, said Ori. Put on the other day with Chiju the Apia. They were Mazano a Bielo Bari. Taja thing at the Mano Mikandu. Lubuzi go a good dabido, Kangi Monga do Yulare Suretiago, Tanoroshiago agents on a Yuga Basilo, Time at a cook three babyazi, Tanoro Batemale leading and Jamiago Togu Nandu, yes in a mojo with Jinji and Bilu Nandu. Moya Jungo Osunandu, a Sashi, Mamian and who anaru by net, so new Lashini Diro, Tanora Tare Binayati Gupiata Naimata, Lazibaro, Tamamo Landon and Salutare, Tadabo with a two shawalime, Tajan to Hadu and Libia Gulago. Do you agree to go down time in Bimata, Laluga Lamine? Malavane agents are aging on Ninajang, Tabiro Madu with three Biro. Tida Yusu Lajo, Mamare Paki, Tida to Yusubari.
Kau bijong, biar ni sekarang aliran kandem ya bawa ini. Mana ni jenuh lu kira jam eh, ada biar sentaro. Ayah kau bijong asal liri amu ya ni. Di ni aman liri ambu biru mana mesti mula pagi. Pagi ni jenuh, jenuh lu amu sebab sah biolo bibi, agul lu jadi mu cinta mula. Mana ni pagi, tu dah le jenuh sebab milu milu gudi ya holu. Kerana pada hari itu demu agul kah cinta mesti ribu lu cemi barai. Tenan oji mah agul lorong se cinta mah, show suri si biru mah. Tapi kalau menjadi muda sih ni, lu cina tiga hari. Cina biar mereka sekarang ibu nak tahu mahu apa ke? Keh, tapi biar bu sih aku sabi biar. Cina ruh biar sih am suka bayangji mah. Hafilane, nawing gosu biro mah daru napa sih dulu. Hafilaga, di ni am wigo sekarang susah me daru jipi bi. Nawing gosu acah mah imat dia gak muih le. Daru angge pibarai. Hafilah memana jilu yesa biro. Cuma bu ya kau ni sedari ya pibarai. Nawang guru kalau begini mianure, tumi kelu tu boh kau miro ma, sehda nunya tu pibar. Macamai nunga, hafilaga, pagi ni adik guru masau nai mene, pagi ni guru nenga cawi ni rogo talu, tina guru madia lu ibu cahsi jang tu yar. Tui bu kalau cunu nama wong guru terasa tu, begini mi begini tu uzi ka, lewa zaman adi si jam pibar. Toto le begini ka ti begini dole, adai yu aji mi pelu, pelu ma mada nai mau, tu ka sem biulu. Nenek amu kita dulu lari asyik aje. Toto le time ini mana ni je, cemba macam ni, tadi u sahwe mah, biangji ka. Tangan nawei gugu, siang ubri iya. Tiada amu gugu biar gugu sih mah jiwa tham aje. Hari pelan tu pengaruh aku nyaga ni, tahu yang macam ni mah, cemba gugu sih sih tham aje. Tiada jangan gugu taro jingen, na uzalung di jah biro mah. Ni gugu ni awal longa teru ya naulai sedia adi di gugu senko tapi, cepat gugu langgan sedia tahu jualan sih jalan ini pagi. Tiwega ladari ne kuyari asawa me boji bega pibali me. Tiya jema nyanyi dia, krisi jema tiaru ruku hocam me lubiu atua dolaga. Tuya jejo jono dago, belumia pili me lepagi. Belum pili me le sura gula jenu mati bu, kiu lem sai bu. Jenu ga jenu ya bibu sile kredo datana krisa gu. Ti ni ne maya, hu ni ne sawa me. Jo, tenjau ni ye kero. Jenu dia tebe tua me. Jenu macau bahu pagi. Time di ni ama sounu ya tegune, biasan tu dia si biru ma. Pagi ni terus dia cije kah kere, ni le ada binyari ku piannya mana, piannya malai me. Pagi solu dale jo, terus apa pagi ku mimi biru, akhirnya pagi ma piannya ni, pagi ku dijawab tali me. Pagi alungu ma labar ajar ku dijawab me. Tuh dale pagi ku sounu je dala, mima dia ya keli di sounu, pagi ya kredo lu biar biru ma thang lu ne ma bela. Januari anaga caya ni. Pakai ngaku dah naik mana? Pakai ni kalau dia ada guru mai, pakai belum film le. Nila nala masih dia jo, tujuan le tu yali me. Tadi guru lawchen le lawali me. Jangan macam orang si ni lo, orang salah biar biar. Tapi biar apa ni? Jangan guru yali guru panjang ni mu, kredit ada lawai panjang ni. Jangan guru lawsi kredit orang jangan guru sen pelu me lo, jangan guru yang ciri. Siapa tanda dia si dia tanda macam yang ciri, jangan guru tangkai lo. Jangan lana bagus sobi lau ciri ya si ni ya. Tu yang nak hantar uji ka cawang jenis yang tengah tanglong ni biro. Tu yang jalan tanglong liri mah, ni ikhli di, uni liri si bar. Pagi, jangan ada yang boleh jang tu pihbi. Tiada biasa je mah hoba aku. Nampak nasi rana, jangan wajah bayar lau mah. Sedar dia pihke biro mah. Di sini dia mah, sebab pihne seni amu tangir. Jangan wajah sebab kongsun yang ugal ni mah siri mah yuri buta ciro. Tapi Terus jangan cenderung membiarkan mu. Cenderung ha cawat leh tu mahal lu le. Pagi zika terhenti kah gua jubi. Ensuk apa yang jisik gua doa jemal ha. Kredit warga pagi gua leh yang buih dulu. Cenderung gua buih dibu. Lumeri kerja sandar ya ka. Kredit warga pagi zik gua malam ini. Biar doma gua cenderung tui biru ma buah mili. Pagi yang nunya degu biru ma. Ijen dah zaman ni ke tu piade. Cenderung kalau jangan biru ma nama tangan lu. Tapi gua orang yang sange apa mian labi. Cenderung ada ibu ma matuba bu. Tak jauh pagi, orang dah cenderung suami bukan jenis siapa le. Tengok cenderung kuil lebih jauh. Cenderung Yesus berada dengan cenderung yang kerja makan sahaja dari niati. Cenderung ibu makan kau yang sangat. Anjing jema orang hati awak hubu. Jema jenazah ibu bahasa biar ia jenis cengkung nebi rumah. Naiklah jaga sahaja ibu terbaik nebi rumah leh doa le. Cendera jangan nabi. Cakar le ingat doa le akama. Kau ingat teman orang. Tu nana juga biru ma, ansuga biaya ni gua doanya bu, tayton jamari. Ena uengah jabian kerinye, bahu mama ladi bi, mungkin ni pihat doa biaya no. Teri le doa dulu,
အိမ်မက်မြင်မက်နေတယ်လို့လဲအခုလိုစိတ်ထဲမှာမြင်နေရပါတယ်ထူးဆန်းတဲ့အိမ်မက်အဝင်ကအလွန်မင်းမောင်းတဲ့ညကိုကြည့်နေရကနေဒီနေရာကမျက်စိနဲ့မြင်ရုံကလေးလင်းလာပြီးတဲ့နောက်မျက်ပင်ကလေးတွေပေါက်နေတဲ့ခွေးမြင့်ကြီးတစ်ခုကိုမြင်ရတယ်အဲ့ဒီခွေးမြင့်ကြီးကိုဝိုင်းရံပြီးတော့မှရာပေါင်းထောင်ပေါင်းများစွာသောတိုင်းသားလူရိုင်းနေတဲ့ဒဲကလေးတွေကိုမြင်ရပါတယ်အချိန်ကညအချိန်ဖြစ်ပြီးတော့မှဒဲတွေမှာကောဒဲတွေပေါက်ဝန်းကျင်မှာကောဘာမှလှုပ်ရှားခြင်းတွေမရှိပါဘူးတကားတလေခွေးဟောင်လိုက်တဲ့အတန်တန်ကိုတကားတလေတဲအတွင်းကကလေးငုံလိုက်တဲ့အတန်တန်ကိုကြားရသေးကအပတရွာလုံးကတိတ်ဆိတ်ငြိမ်သက်နေတယ်အပြာရောင်ခံနေတဲ့ခေါင်းငယ်မှာကြယ်ကလေးတွေကတမိတ်တူတူရှိနေကြတယ်ဒီများများလှစွာသောဒဲတွေတွေကအုံဝင်းရဲ့စိတ်ကခြားသောဒဲစုတွေနဲ့အတော်ဝေးပြီးထီးထီးရှိနေတဲ့ဒဲတဲအတွင်းကိုဆွဲဆောင်သွားလိုက်တော့အဲ့ဒီဒဲအတွင်းကပြပြတွေကိုတစုံတရာကားခွဲမရှိဘဲနဲ့ကောင်းမွန်စွာပဲမြင်နိုင်ပါတယ်ဒဲအတွင်းမှာတော့မီးထွန်းလို့မထားအလင်းရောင်လည်းမရှိပါဘူးသို့တော်လည်းအုံဝင်းရဲ့စိတ်အာရုံကတဲအတွင်းမှာပြပြသမ ्या ကိုအသေးစိတ်ထိမြင်ရတယ်။တဲအတွင်းမှာလုံကုန်းမသက်ရက်ပြီးချမ်းမြင်ကအယောင်တောက်နေလို့အဲ့ဒီအပေါ်မှာတရိစံကြီးတွေကိုခင်းထားတယ်။မြင်းနေချက်ကအနီရောင်သက်သားနဲ့လှုပ်ထားပြီးတော့မှအရက်ပိုးတွေကိုလည်းစင်တစ်ခုပေါ်မှာတင်ထားပါတယ်။အခန်းထဲမှာတော့ဥကြိုတွေဒိုင်းတွေလှမ်းတွေဆွဲချိတ်ထားစီတယ်။တဲရှိမှာရှိတဲ့ဒဇန်မိမှာလူရိုင်းတွေရဲ့အယူဝါဒအတိုင်းဘေးဥပက္ကင်းရှင်စီဖို့အိမ်မြောင်အချောက်ကြီးတစ်ခေါင်ကိုလည်းတန်းလန်းဆွဲချိတ်ထားပါတယ်။တဲအတွင်းမှာလူနှစ်ယောက်တို့ကမျက်နှာချင်းဆိုင်စကားပြောနေကြပြီးတယောက်ကတကားဝါကိုကြောပိလို့သူ့ရဲ့ဘဝအိမ်ရဲ့အလေတိုင်းကိုမိနေတယ်။အိမ်တွင်းမှာလင်းရောင်ဆိုလို့မရှိဘဲနဲ့မောင်နေမဲမဲရှိနေလို့သူတို့ချင်းလည်းငကူကြတီတို့ပြောဆိုတိုင်းမင်းနေပါတယ်။အဝင်းရဲ့မျက်လုံးတွေကအမောင်တို့ကိုတောင်ထွန်းပေါက်မြင်ရလို့ဒါကြောင့်လဲစကားပြောသူတွေမျက်နှာကိုကောင်းစွာမြင်ရတာဖြစ်ပါတယ်။သူတို့နှစ်ယောက်တည်းကပထမလူကအသက်35နှစ်လောက်ရှိတဲ့ကိုလုံးကိုပေါက်တကယ်ဘလူးကြီးလိုထုတ်ခိုင်ထွားချိုင်းလှတယ်။သို့တော်လည်းကျသေးရေကိုယုံကိုဝတ်ဆင်ထားပြီးသူ့ရဲ့လက်ကဝတ်တွေကဆင်ဆွဲနဲ့လှုပ်ထားတဲ့ခွင်းတွေတက်ဆင်ထားပါတယ်။မျက်နှာကကြမ်းမဖွေရကောင်းပြီးတော့မှတကူအာနိသင်နဲ့ပြည်စုံတယ်မျက်လုံးတွေကတစ်လုံးနဲ့တစ်လုံးအတန်ငယ်ဝင်းနေပြီးတော့မှမျက်လုံးအင်အားအစင်မပြည့်ကစားနေရတော့အများအပြားအဖြူရောင်တွေကသာမြင်ရတယ်သူ့ရဲ့လက်ရပက်လက်မှာလန်တချောင်းရဲ့အယိုးကိုစုပ်ကင်ထားရကလက်ချောင်းတွေကသတိကြီးစွာနဲ့အစင်ကစားနေတယ်သို့တော်လည်းဒုတိယလူကပထမလူနဲ့အများကြီးကွာခြားပါတယ်သူ့ရဲ့အသက်ကတော့50လောက်ရှိပြီးအရက်မြင့်ပြီးတော့မှဖြောင်စင်းတဲ့ကိုယ်ရှိတယ်လို့ခြေလက်တွေကလည်းနှုတ်နဲ့ပြိုပြောင်းတယ်စပင်းနဲ့မောက်စင်မွေးတွေမှာဖြူညွညွအယောင်တွေတန်းနေပြီးတော့မှမျက်နာကတော်တော်လေးအဆင်ပြေလို့ပေါ်လွင်ခြင်းသတိဆွမ်းမြေ့ခြင်းလက္ခဏာကိုစောင့်နေပါတယ်။ကျယ်ဝန်းပြီးမြင့်တက်တဲ့နှစ်ဖူးကြီးကမျက်နာကိုပို့ပြီးတော့မှထင်ရှားစီပြီးသူ့ရဲ့အညိုရမျက်လုံးတွေကတော့ကြည်နီသူတွေရဲ့အသိနှလုံးထဲကိုထိုးပေါက်ပြီးတော့မှမြင်နိုင်သလိုဆူးရှာတောက်ပါတယ်။မျက်လုံးရဲ့အိမ်နေရပုံကလေမတိုက်တဲ့နေရာမှာတောက်နေတဲ့မိတော်မိလျံလိုတည်ငြိမ်ပြီးတော့မှအေးမြတဲ့နေရာမှာကြောက်ရွံ့တဲ့မျက်လုံးတွေမှာတက်ဆင်ထားတဲ့အဖိုးတန်တဲ့မျက်နဲ့တူပါတယ်။အဲဒီလူကတိုးတိုးလေးဖြစ်ပေမဲ့ကြည်လင်ပြတ်သားတဲ့အသံနဲ့ဒီလိုမောင်မိုက်တဲ့နေရာမှာထိုင်နေရတာကညီငွေစီကကောင်းလာတော့တယ်။မင်းသားတင်းစိတ်တွေကအကြောင်းကိုကျွန်တော်ပြောမယ်။တင်းစိတ်ထဲမှာဘယင်တပါးနဲ့ရွာဆန်ချင်းကိုစိတ်ကူးနေတယ်။မှန်လားမမှန်လားပြော။ဟောကူစားသင်ဟာဆုံးထဲမှာတော့အကောင်းဆုံး။ဒါမှမဟုတ်လည်းအဆိုးဆုံးပေါ့။အခုဒီချိန်တော့ထင်လွဲပြီ။ကျွန်တော်ကဖခင်ကြီးရဲ့စိတ်ကိုပြောင်းလဲပေးနိုင်တဲ့ဆေးရီတောင်းဖို့လာခဲ့တာဖြစ်တယ်။မင်းသားကျွန်တော်စကားကိုကြားရတဲ့အခါသင်ရဲ့ပယူးကကျသွားတယ်။သင်ရဲ့မျက်နှာကပြောင်းသွားတယ်။ရှာနဲ့သင်ရဲ့ခြေထုတွေနှခမ်းကိုပုတ်သက်တယ်။ကျွန်တော်ကအမောင်တို့ကိုထွင်ပြီးမြင်နိုင်တဲ့တတိရှိတယ်လို့သင်စိတ်ကိုလည်းမြင်ရပြီ။သင်ရဲ့ဖခင်ကြီးကသူ့ရဲ့မြေတားကိုသင်ပေါ်မှာမထားဘဲနဲ့နူးညံ့ပြောပြောင်းစိတ်သဘောထားကောင်းတဲ့နော်ဝင်ကိုပေါ်မှာထားနေတဲ့အတွက်သင်ရဲ့ဖခင်ကိုတုံ့တင်ရမယ်မလား။ तू ကအသက်ကြီးပြီးတော့မှနန်းသက်လည်းရှိကြပြီ။ तू စိတ်ကိုဘယ်သူပြောနိုင်မလဲ။အသင်မင်းသားနောက်နှစ်ရက်လောက်အကြာမှာသူ့ရဲ့စိတ်တီတော်ရဲ့ရှိမှာဘိုလ်ရှုခံမှာဖြစ်တော့ဒီအချိန်မှာသင်ပေါ်မှာထီးမွေနန်းမွေကိုလုံးလုံးဖြတ်ပြီးနော်ဝင်ကိုထီးနန်းမွေကိုပေးမယ်ဆိုရင်ဒါမျိုးကိုသူ့စိတ်ကိုဘယ်သူမှသိနိုင်မှာမလဲအသင်မင်းသားကြီးသင်ကတော့နဝင်ကိုမတတ်နိုင်ဘူးတန်းသူပြည်သားတွေကသူ့ကိုချစ်ပြီးတော့မှအဆောင်ရှောက်ကလည်းကောင်းလာတယ်သူသင်အသင်တူဦးတဲ့သားဂျိုးရှိမဲအကြောင်းတိုင်းပြည်ကတည်ပြီးဖြစ်နေတဲ့အခါကျတော့လူတွေရဲ့မျက်စိကသင်အပေါ်ကိုလှည့်ကြည့်ပြီးတော့သူတို့ရဲ့ယုံမှားတန်တရားကသင်အပေါ်မှာကြားနေမယ်မလားဒါပေမဲ့သင်တို့ရဲ့ဖခင်ဘုရင်ကြီးသိမယ်ဆိုရင်လူလူမင်းကသိချင်းနဲ့နီးကတော့လူအများရဲ့ယုံမှားခင်မဲ့ဖို့အကြောင်းမရှိဘူးလားစစ်သားတွေကစစ်စစ်စစ်သွေးနဲ့ရင်းမှန်မွေးနေကြတယ်ဒါပေမဲ့သင်ဖခင်ကြီးကတော့အေးချင်းနဲ့ဘွားကူးလို့တယ်ဆန္ဒရှိတယ်။ဟောကူစားမိုင်မဲတဲ့အကြောင်းတွေကိုမပြောပါနဲ့။ဩအမ်စုကဘင်းရဲ့သားတော်ကြီးဒါလို့ဆိုရင်ဘားကြောင့်ချင်းကုန်ခံပြီးတော့မှကျွန်တော်ပြောတာကိုနားထောင်နေတယ်လေ။ကျွန်တော်သွားတော့မယ်မင်းသား။သင်ကဘင်းရဲ့သားတော်ကြီးဖြစ်ပြီးတော့မှဒီနေ့မှနဝင်ကိုရဲ့ဒိုင်းကိုခံရသူဖြစ်မယ်။ဘားကြောင့်လဲဆိုတော့နဝင်ကိုနတ်တက်ခဲ့ရင်တဘောရမြမြသူဖြစ်လို့သင်ကိုတတ်မပြစ်ပဲနဲ့အသက်ကိုချမ်းသာပေးလို့ဒိုင်းခံရတဲ့ယာတို့ကိုပေးထားကောင်းပေးထားပါလိမ့်မယ်။ဟာဗီလာကမောင်နဲ့မောင်ဟိုကူစားလက်ကိုဆွဲပြီးတဲ့နောက်နေုံအသင်ဟိုကူစားနေုံသင်ပြောတာကမှန်ပြီးတော့မှဘေးကြီးတည်ရမယ်အကယ်၍တောင်းရအတွင်းမှာမှမတည်ခဲ့ရင်ကျွန်တော်ကဒီနန်းကိုဆက်ခံရတော့မှာမဟုတ်ဘူးသူကကျွန်တော်ဘုံမှာစိတ်ဆိုးနေတယ်ဆိုတာ
ceno ya dah suri biar lu dia abe. Tuka ceno gua mau TV doma, nawen gua ni tu mungkin gua cuma nuri. Aku tadi usah gua nasong ni matai mi tu deh no. Nawen gua di ni mui begi gua cina orang mampu. Ari kata tu ya sedih dia orang lagau, time tu bida orang lagau. Nawen gua bayi mian gua betul ma biar mampu. Ada lu surat tu dia me, aku sa. Tengah la ceno tu dia me. Ceno la ni dia me, aku la deh me na. Telo suri ceno gua, belu sulur dia bi mal. Ceno kata tu ya aje awal dah macam cibing ni. Cenau ko aje biar dia tu benci ko, cenau ko ringa kau cai biar malah. Belusu tu leh aku sa, cenau biar biar gay, tengah cenau ko lebih rumah, time ini macam jisong bokup cia malah. Dia aru kat tengah baby me, cenau ia me jarup cia de, cenau ma alon awa sauni ya biar, luriya aja si ko tidu, luriya tengah me gupan naik tu, leya biar, ya si mojuriya asyam cia jamur cenau ko, me asal saja juga tengah macam kaya de, ateng tak cinta, time cenau ko teri bilai me. Ada mana asyik juga aku, cina ulah majasi bihir do. Dia kata sahabat yang cina ulah orang kan pihak lima. Malu ni ada mana, tengah lelaki kat kau jigo bihun cahal do. Macam ada aku cina ulah wujud ada ni, pujah lah yang lima. Pihak aku di jauh cina ulah terus ada, tengah kan aku soni aku sahju yang lima. Habis lagi tu ya si aku suah cahal itu, tu ya aku jigo le, jami mau bihir le cahal bal. Hoku sa, tengah semua dah mian le ada aku cina ulah di de, tadi aku cina ulah biar miru mama tahu mana. Cenau itu ada tanggung juga. Tiada tiada yang terlalu buka luai. Biaya aku masuk pangsaan itu pihjo. Tengok belu ia wujud biaya bermula. Tiada aku dah tengah maha mium maha ni mahu dia tu. Tengah yang lainmu. Adem mana? Senzau, senzau. Habis lagi ada sahaja aku nak nenzau ni senzau ni aga teri yang lain. Tetapi usaha we mah cenau ni letak bu sesa jauh ni tahu juga. Cenau yang normal pihjo memula. Hau deh malah aku sa. Mama le, nada aku deh mana. Nama aga sebab macam asal ni, cenderung ye aku awam ibu aga ni tamip cipto, cenderung ye tebe, cenderung ye orang kan, cenderung ye lagu orang tamu cipte, cenderung ye adong orang ayah bo, tu kata sen cenderung aga minyak lima sih ayah dugu, amau ni macam cenderung minyak ni wenye dugu, sekarang kalian biasa ni aja. Di lobi nama aga sekarang cah bayi mari cah, terus ye sejat cima minyak labi lo, tu sekarang cenderung ye se, cenderung sekarang tu se pih lagi le, dia kata cenderung tu gua cipin yang wenye kaya le, dah. Letak buat cingu dah sahaja ni kiri. Di luar sahaja ni kiri, aduh, cingu kami apa ini? Tambah dah luar ni sih gu. Tanpa ini ne, tua ya liru. Di sini ada menaga cingu cawan gu labi. Noma gu mienya ka, ada menaga. Tugu tambah molo. Biang gu suinaro cah, tanah uti bi. Tema kau ini sih ada macam juga lagi. Atau biang jika leteng luar sana ada macam terbawa tu ni jah biru. Noma gu kau bi meme sama. Di tadi usah gu abis mana letak bu. Asal jauh ni tengah sehat sih rabo. Memang sahaja orang orang cina lulus dia orang mah wengwen yang ni yang mahu bu, cina orang orang dah mahu masih ni biro, lulusan orang wengi ni bimale, nama orang wengi orang cina si gol labi rumah di jauh ni bu, labi orang cina orang dia lah, ademena cina orang ademena lawan dia, cina orang cedu nama si gol bapa bapa dia tu, cina orang wengi mah mita orang lawan ni bi, nada orang habi lah, tengok begini kan mahu dilu, nama gol cek hembu wengi dah ni sesa pandi lagi juga, tercah tu mahu bu, cina orang hakus sama, tengah cina orang cek gol luyur itu. Tiup juga saya macam ni. Hafiz laga, dulu lama gulat demi mita orang. Hoku saya sekarang itu, alam mata dalam ini nanti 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 ni aga. Hoku saya kalau sebiji hidup jadi. Nanti orang demi na. Nama ada dua seni lama je zaman bi. Memang zaman ada yang seni macam demi, tapi senjata bersih ni dia. Tuku cina laga biar bi biru mah. Tengah dua tercah tengah liar ya. Seni lama gua yuce ba. Hari kama cina ada gua biar minta ulu. Tengah alu zaman bi wasi gua cina gua ni lama siapa. Nijau sih macam ni, tengah sih gua biar bi mampu amet sejajar. Tengah gua amazu gua biji ya biar, mibai mae asyik dekian lu, cijau kong lima. Pianai mae macam muka gua sa, dilu lawyer ada di sini gua mibai bau mae. Tengah rotu mampu dibu, turubas sih gua ni ne ada seni yau mae. Air gama yasun yang itu tiaw ni ne, mae maria tengah gua biar selalu lau mae tisu jaliu mae. Tiaw gama hafi laga thanya gua mete jalan biar na, ke euro sumi ni euro. Tengah sahunu mae biar. Luri maro makan semua, demi ni aku selebok. Noma aku biar biji uye, noma ni rujuk nawa jenis aku bawa bilai me. Cenok aku leteng luke anaga aku hobi orang ni. Tengah sombi jago tengah thare, eri mih maga. Teng segi gua tengu biar bi tali me. Tengah noma lecchan ebe, syar gua acuhnya tu yali me. Cenok aku teng cawlu macau, cenok aku biar biar masih u. Tapi mih maga sekarang ada thalu, cenok dulu gua cenok dulu biar jasu, ke biar bau aku sa, biar bau. Ademe na. Tetapi usaha boleh nausong ni mah, cenderung terusan dah. Pengini anak orang cuma tu ya setiap gua bosu kan ni dong. Tengah pengini gua, nama gua sampai lagi pihak dia lupa.
အဲ့ဒီခါမှာတင်ကိုယ်တိုင်တော်မှာကိုခေါ်ဆောင်ပြီးတော့မှကျွန်တော်ကိုကိုတိလက်ရောက်ပေးအပ်ရလိမ့်မယ်။တရားချင်းမှာကျွန်တော်ကတင်လက်ထဲကိုတစုံတရာစီမုံတစ်မျိုးလေးထည့်ပေးလိုက်မယ်။အဲ့ဒီနောက်တော့တင်ကဘယင်ကြီးရဲ့ဖေးကိုပြန်သွားပြီးတော့မှကျွန်တော်တို့တိုင်းပြည်ရဲ့တုံးစံဓလိအတိုင်းပဲတည်သူစားပွဲထိမ့်မှတ်နေနဲ့ဖေးရထဲထားတဲ့ရွှေခွက်ကိုပေးရလိမ့်မယ်။အဲ့ဒီခါမှာတင်လက
အမွေဖြတ်ဖို့နှဝင်ကိုအမွေဆက်ကန်စေမဲ့ကြောင်းထုတ်ပေါ်ပြီးမိန့်ကြားလိုက်မယ်။ဒါမှမဟုတ်လည်းဘလို့နီးနေမှဒီစကားသူ့နှုတ်ကထွန်းနိုင်တော့မှာမဟုတ်ဘူး။ဘာကြောင့်လဲဆိုရင်သူကထာယာကနေမတ်တဲ့အရက်မှာပဲ။နှာခေါင်းကနေအသက်ရှူပြင်းလာသလိုတခေါက်ခေါက်မြည်ပြီးတော့မှအဲ့ဒီနေရာမှာပဲလဲချသွားလိုက်မယ်။အဲ့တော့ပရိသတ်တွေကဘုရင်ကြီးအသက်ရွေးဦးမင်းလို့အလုံးကမှဝါလုံးလို့အစီပိတ်ဖြစ်တဲ့နမိတ်လက္ခဏာတွေလို့မှတ်ယူကြလိုက်မယ်။အဲ့ဒီကဘုရင်ကြီးသိပြီးလို့လူတွေကအော်ဟစ်ကြွေးကြော်ကြလိမ့်မယ်။သူကကျွန်ုပ်အစိတ်ခတ်လိုက်လို့သိတယ်လို့မအော်ဘူးလား။ဘာကြောင့်အော်ရမလဲရှင်မင်းသား။ဘုရင်ဝန်ထဲကစိတ်ကိုဘယ်သူမှသိကြမှာမဟုတ်ဘူး။ဒါလည်းမကသိဘူး။အစိတ်ရဲ့အကြောင်းကိုလည်းမသိကြဘူး။အစိတ်ကလှင်မြန်သလောက်သွေးရသားရုံနဲ့တူလာတယ်။ဒါပေမဲ့လည်းအများကြီးလိုအပ်မှာမဟုတ်ပြီမဲ့။ဒါနဲ့ကျွန်ုပ်အတွက်ကာကွယ်ထားရမယ်။ကျွန်ုပ်တို့ရဲ့နေဆက်မှာရောက်နေတဲ့လူပြူတွေစီကမကြခင်ဂျွန်းဆိုသူရောက်လာပြီးတဲ့နောက်တမန်တော်အမိခံသူလာရောက်ပြီးတော့မှသူတို့ရဲ့တရားတွေကိုဟောပြောခြင်းကြောင့်ပြောလာလို့ကျွန်တော်ကလာရောက်ခွင့်ပြုလိုက်တာဒါမှမဟုတ်ရောက်လာတော့သူ့ရဲ့အဆွမ်းတတ္တိကိုကျွန်တော်တို့ကထူးခဲ့ပြသမှသာကျွန်တော်တို့ကလက်ခံလိုက်မယ်ကျွန်တော်စီစဉ်ရအဲ့ဒီတမန်တော်ဆိုတဲ့သူလူပြူကဘင်းကြီးအရင်မတော့မြေအချိန်ကလေးမှာရောက်လာမှဖြစ်လို့လူတွေကအဲ့ဒီလူပြူကပြူစားလို့ဘင်းကြီးသိဆုံးရတယ်လို့ထင်ကြလိမ့်မယ်အဲ့ဒီကကျွန်တော်ကဘင်းကြီးကိုပြန်ပြီးကူစားလို့လူပြူကိုတောင်းဆိုမယ်အဲ့တော့လူပြူကတတ်နိုင်မှာမဟုတ်လို့ကျွန်တော်တို့ကဟိုအရင်ကသာသနာပြုဖို့လာတဲ့လူပြုတူကိုစီရင်လိုက်တဲ့နီးတူပဲစီရင်ကြမယ်လူတွေကသင်တဲ့ကျွန်တော်တို့ဘောမှာတန်တရာကင်းရှင်ပြီးအဲ့ဒီလူပြုကိုသာဆွဆွဲချလိုက်မယ်ကျွန်တော်ကြံကောင်းရလာတယ်မင်းသားကောင်းပါသင်မြတ်ပါပြီဒါပေမဲ့ကဲဆိုပါဦးတမန်တော်ဆိုတဲ့သူကကောင်းကင်ဘုံကခရစ်တော်ရဲ့ကိုယ်စလေအစစ်ဖြစ်ပြီးတတ်နိုင်ခြင်းသူတတ်နိုင်လဲလုပ်ပါစီပေါ့အသင်မင်းသားဒါပေမဲ့အစိတ်ဆိုတာကဖြည့်ဆည်းကိုပထမဆုံးသိရအောင်မှဖြစ်တယ်ဒီအစိတ်ရဲ့ဖြည့်ဆည်းကိုဒီနေပဲတဝိုက်မှာကျွန်တော်ကလွဲလို့ဘသူတူအနည်းငယ်မှမသိဘူးကျွန်တော်အခုပဲသွားပြီးတော့မှအဲ့ဒီဖြည့်စီကိုရှာရအောင်ပါကဲသွားပြီးတင်မင်းသားကြီးဒါမှမဟုတ်တကယ်လို့တင်ဘက်ကအကောက်ကြံရင်ကျန်တာနဲ့တပြိုင်နက်ပဲအဲ့ဒီချိန်ကတင်ပြည့်စီမဲ့အချိန်လို့သာဆွဲဆွဲမြေမြေမှတ်ယူပြီးတော့တင်မင်းသားကျွန်တော်သွားပြီအဲ့ဒီတော့မှတကယ်ရက်ကိုဆွဲဖွင့်လိုက်ပြီးတဲ့နောက်အိမ်ထဲကထွက်ပြီးအမောင်ထဲမှာပျောက်ကွယ်သွားပါတယ်အဲ့ဒီခါမှာအိမ်မထဲကရှုမြော်ခင်းကတမျိုးပြောင်းသွားပြန်တယ်အဲ့ဒီရှုမြော်ခင်းကတောင်ကြားတစ်ခုဖြစ်ပြီးတော့မှဘေးတစ်ပတ်တစ်ချက်မှာနံပါတ်ကြောက်တွေနဲ့ပြီးတဲ့မက်ဆောက်တဲ့ကဘေးရန်ကြီးတွေရှိတယ်နေရကသဲတွေပေါ်များပြီးလူသူမရှိတိတ်ဆိတ်နေလေတော့စမ်းချောင်းလေးတစ်ခုကကြောက်တုံးလေးကိုတိုက်ပြီးတသွင်သွင်းနဲ့စီးဆင်းနေတယ်။တနေရာမှာအဲ့ဒီတောင်ကြားကလေးကကျဲပြန့်သွားလေတော့အဲ့ဒီနေရာမှာကြောက်တုံးတွေတထုံးမှာတထုံးထက်လို့ဓာမူစာကလေးတစ်ခုဖြစ်နေပါတယ်။အဲ့ဒီနေရာအသင်မင်းတိုင်းပြည်နဲ့ဒူလာပါတယ်။ဘာကြောင့်လဲဆိုတော့ထက်ထက်နေတဲ့ကြောက်တုံးကြောက်ချက်တွေရဲ့ရှားမှာထောင်ရမကတော့လူရိုးတွေကပုတ်ဝဲဖြူပြီးတော့မှတရှိကြတယ်။ဓာမူစာအထိတ်မှာမြေပြန်ကလေးဖြစ်ပြီးအဲ့ဒီအလယ်မှာတော့အထီးကြီးကတပင်ကြီးတပင်ရှိတယ်လို့အကဲကြီးအကန်းခတ်တွေကအောက်ကိုထွေလွေကြနေတဲ့တသီးတွေကိုမမြင်ခဲ့ရင်တော့ထူလေထူဆန်းကြောက်မက်ဖွယ်ကလည်းကောင်းလာတယ်။သစ်ပင်အခေါက်ကခယူတင်းဆွဲနေတဲ့လူရဲ့အသားလိုဖြူပက်ဖြူရောဖြစ်နေပြီးတော့မှအကိုင်းနေရအပေါ်ကိုတိုးထွက်နေတဲ့အခက်လက်တွေကလူရဲ့လက်ကထွက်နေတဲ့လက်ဝါးလက်ချောင်းတွေနဲ့တူနေပါလေ။အထူးသဖြင့်လာသားတဲ့ညတွေမှာကြီးခဲ့ရင်တော့ရာတောင်မကတဲ့လူတွေရဲ့လက်တွေဟာခေါင်းငင်ကိုဝိုင်းပြီးတော့မှမြောက်နေကြသလိုထူထူဆန်းဆန်းကြောက်ကမန်းလိလိရှိနေခဲ့ပါလေ။သို့တော်လည်းအဲ့ဒါတည်းကြောက်မက်ဖွယ်ကောင်းတဲ့အရာတွေကရှိပြန်ပါသေးတယ်။အဲ့ဒါတွေကတော့တေကိုင်းနေရဲ့အောက်မှာတန်လန်းဆွဲထားတဲ့20ထက်မတဲတဲ့လူသည်အလောင်းကောင်တွေဖြစ်ပြီးဒီလူတွေကဘရင်အမိန်ဖြစ်တော်လကောင်စစ်ဘိုလ်ရဲ့အမိန်ဖြစ်တော်လကောင်ဟော်ကူဇာခေါင်းဆောင်နဲ့ဆုံးဖွဲ့ရဲ့အမိန်နဲ့တော်လကောင်ကျူပီပီတည်ဆုံးရသူတွေဖြစ်ကြတယ်။ဘလာဟင်းလင်းရှိနေတဲ့သူတို့ရဲ့ကိုလုံးကလက်ချောင်းပုံတရံတစ်ခတ်ကြီးတွေရဲ့ဂျားကကွတိကွဲကြလာရောက်ကြရောက်တဲ့ဒီတင်မင်းရိတ်တာအောက်မှာလေးတိုက်လို့ဟူကဒီကနေရင်းရိုင်လှုပ်ရှားရှိနေကြပြန်တယ်။တောင်ကုန်းလေးရဲ့ကပယ်ရန်ကဖိုးပွေးဖြူနေတဲ့လူရိုးတွေနဲ့ပြန်ကျဲလို့အဲ့ဒီလူရိုးတွေရဲ့ဂျားကတမူစာထိတ်ကိုတက်တဲ့လူသွားလန်းလေးတစ်ခုရှိပြီးတော့မှမဲမဲပုံတရံတစ်ခုကအဲ့ဒီလန်းကလေးကနေတောင်ကုန်းဘော်ကိုတရွေ့ရွေ့တက်လာပါလေ။အနည်းကိုရောက်တဲ့ကအဲ့ဒီပုံတရံကဟော်ကူစာဖြစ်တာကိုတွေ့မြင်ရတယ်။ဟော်ကူစာအသိပညာအောက်ကိုရုတ်တရက်မဝင်သေးဘဲနဲ့အစွမ်းသားမှရက်လို့အတန်းကြာတွေးဝေးနေတယ်။အဲ့ဒီနောက်သူ့ရဲ့ဇေယျထဲကနူးညံ့တဲ့သေးပြားတစ်ခုကိုထုတ်ယူလို့နှာခေါင်းနဲ့ပါးစပ်ကိုစီးနှောင်ပါလေ။အဲ့ဒီနောက်သူကတပည့်ရောက်ကိုဝင်ခဲ့ပြီးတော့မှလေတိုက်တဲ့အတွက်ဟိုကဒီကရင်းရိုင်ကစားနေတဲ့အလောင်းတွေရှိမှရက်ပြီးသူတို့ရဲ့မျက်နှာတွေကိုတော်တော်ကြာငီးဆိုင်ကြည့်ရှုလို့ဘလို့လဲမိတ်ဆွေတို့ကျွန်တော်အကြောင်းကိုသင်တို့သိပြီမလား။သင်တို့သာမသိရင်ကျွန်တော်သိရမှာမဟုတ်ချဖြစ်တယ်လို့ရေရွတ်ပြီးတစ်ပင်ရင်းကိုသွားပါတယ်။ဟော်ကွန်စာသူ့ရဲ့အိတ်ထဲမှာဖွဲ့ယူလာတဲ့ဘူးတလုံးကိုလေပင်းမှဆွဲပြီးတဲ့နောက်တစ်ပင်ကိုတက်ပါတယ်။အဲဒီနောက်လက်ချောင်းနေတရံထွက်နေတဲ့အတက်တီနဲ့လန်လန်းမိလောက်တဲ့နေရာကိုရောက်တဲ့အခါအနံ့မခံလူတဲ့သဘောနဲ့
ညနာဝန်နဘေးကိုလှဲလို့လက်ချောင်းလေးကိုခူးယူတယ်။တရက်ကလက်ချောင်းလေးအရင်ကနှုတ်ရောင်လို့ပြူတဲ့အစီအစီထွက်ပေါ်လာပြီးတော့မှဟောကူစားတွေရေတွေကိုဘူးတွေကိုကြားစီတယ်။အဲဒီနောက်သူကဘူးကိုအစိုးတခုနဲ့ပိတ်ပြီးတပင်ထင်ပြားကဆင်းသက်ခဲ့ပါတယ်။တပင်ကွာဆောင်ကိုရောက်တဲ့အခါဟောကူစားကအောက်ကိုရုတ်တရက်မဆင်းသေးဘဲနဲ့တပင်ကြီးကိုတွေ့ခဲ့ပေါင်းနေတဲ့နွယ်ပင်တပင်ကိုကန်တွယ်ကြည့်
ထိုနည်းတူဒီသိပ္ပံနှစ်ပိုင်းကလည်းပဲမကောင်းတဲ့အစိပ္ပံမှာကြီးပေါ်မှာကောင်းတဲ့ပြည်စင်းနွယ်ပင်ကလေးကတွေ့ကပ်ပြီးပေါက်နေတယ်လို့တကူရဲ့ရေရွပြီးတဲ့နောက်ဟောကူဇာကဟာပပတ်ကြီးမောလိုက်ပါတယ်အဲဒီခဏမှာအဝင်ကဖြတ်ကနေလှန်ထိုးသွားပြီးဒီဒူးစန်းရဲ့အိမ်မက်ကမိမိရဲ့ကျိုးအတွက်ခရစ်တော်ပေးတဲ့အိမ်မက်ပဲဖြစ်တယ်လို့ယူဆလို့ကောင်းငင်မုံမှုမြောင်မှန်ရှ िख ိုးမ
ီနဲ့မောင်းနေနေပါတယ်အဲဒီတောင်တန်းနဲ့ရသိပြီးမမြင်လာပြီမဲ့အလုံးကမှမဆောက်ပြီးတော့မှတောင်နေရဲ့အတွင်းဘက်လွင်ပြင်မှာတော့အမားစုကနိုင်ငံကြီးတည်ရှိပါတယ်နွားလည်းမောင်းနေတဲ့နေရာနဲ့ခိုင်ခါရတော့အကွာမှာမဆောက်တဲ့တောင်ကြားတစ်ခုရှိပြီးအဲဒီတောင်ကြားထဲမှာတောင်ပူဇာကလေးတစ်လုံးကိုမြင်ရပြီးအုံဝင်ရမိမိအိမ်မက်တဲကရှုမြင်ခွင့်ကိုပြန်ပြီးတော့မှသတိရမိတယ်တောင်ကြားအဝမှာတော့အလွန်မြင့်တဲ့တောင်ထိပ်ကြီးရဲ့ပေါ်မှာလက်နက်ကင်အဆောင်စစ်သားတွေကနေရောညပါစောင့်ကြပ်နေကြတယ်ဒီခင်းနေချလာရစကန်းကကြည့်လိုက်ရင်နှစ်ဘက်သောလွင်ပြင်ကိုကောင်းမွန်စွာပဲမြင်နိုင်ပါတယ်ဒီလဲကြီးကအုံဝင်နဲ့ဂျုံတို့မောင်းနေလာတဲ့လက်ဖြစ်ပြီးကင်းဆောင်တွေကအဲ့ဒီနေရာကိုလဲမရောက်မီတရက်ကလေးကကြိုတင်မြင်ခဲ့ရတော့ဘီအင်ကြီးစီကိုချင်းပြန်တော့ဆယ်လို့အကြောင်းကြားထားပြီးဖြစ်ပါတယ်။ဒါကြောင့်လည်းဘီအင်ကြီးစီကပြန်ကြရောက်ရှိလာတဲ့အမိန်ကသူ့ရဲ့နွားလေးကိုတောင်ကြားဝမှာထားခဲ့စီပြီးတော့မှလူပြူကိုတည်တည်ဦးစားပွဲနောက်ဆုံးနေပြီးအမြန်ဆုံးခေါ်ခဲ့ဖို့ဖြစ်ပါတယ်။အဲ့ဒီနေ့မနက်ခင်းမှာတော့စစ်သားတွေနဲ့စစ်ဗိုလ်တို့ပါဝင်တဲ့အဖွဲ့ကလေးတစ်ခုကနွားလက်ရှိမှာမတ်တရက်ရှိနေပါတယ်။ဒီလူမဲတွေရာရန်မောင်းမြင်မာထွားကြပြီးဒုက္ခနဲ့ကိုလဲရင်ကရှိလို့ခတ်တနဲ့မျက်နှာပေါက်တွေလည်းရှိပါတယ်။ဒီလူတွေကလက်မအသွားကြီးတဲ့လန်ကြီးတွေနဲ့ဓာိုင်းတွေကိုကန်ဆွဲပြီးတော့မှဘူကောင်းမအယောင်ဆူရတဲ့ငှက်တောင်ကြက်တောင်တွေကိုအုတ်ထုတ်တဲ့ဘဲတက်ဆင်ဆောင်းထုတ်ထားကြတယ်။နှုတ်နှစ်ဘက်ကအလွန်ကိုပဲကွာခြားတယ်။အခြားတစ်ဘက်မှာတော့သေးသေးပြောပြောင်းပြီးနူးညံ့သိမ်မွေ့တဲ့လက္ခဏာရှိတဲ့လူပြူတအူးနဲ့လက်နဲ့မပါတဲ့သူ့ရဲ့ဂျေးဂျုံကြီးဂျုံကမတ်တရက်နေတယ်။သူတို့ရဲ့မျက်နှာကပဂရိယူသားတီကြည့်ပြီးတော့ဘာသာတရားကိုလေးစားကြည့်ညိုတဲ့အသွင်မြင်ရှိပြီးတစ်ဘက်ကတိုက်ခိုက်လို့တဲ့မန်မာနာကင်းရောက်နေတဲ့မျက်နှာတွေနဲ့နှိုင်းဆိုင်ရင်စီနဲ့ရေလိုကွာခြားလာပါတယ်။သူတို့ထဲမှာအကြီးကြီးကအဝင်ကိုနာမည်အပြည့်ဘလို့ခေါ်တယ်လဲအတင်းလူပြူဘုံမူကျွန်တော်ကိုတမန်တော်လို့ခေါ်ကြပါတယ်လံကိုမြောက်ပြီးတော့မှအယူဒီပြူဟန်နဲ့အတင်းတမန်တော်ဘရင်ရဲ့မြတ်တာကတင်းရဲ့ပုံမှာကြာရောက်ပါစေသားလက်ကိုကောင်းကင်ကိုမြောက်ပြီးတဲ့နောက်ခရစ်တော်ရဲ့မြတ်တာတော်ကတင်းရဲ့ပုံမှာကြာရောက်ပါစေအတင်းဘုံမူခရစ်တော်ဆိုသူကဘာသူလဲဘုံမူခရစ်တော်ဆိုသူကကျွန်တော်အမှုထမ်းနေတဲ့ဘရင်ဖြစ်ပါတယ်ကောင်းပြီတမန်တော်သွားတော့တင်းခရစ်တော်ရဲ့အကြောင်းကိုကျွန်တော်တို့ဘရင်ကိုနန်းတော်မှာပြောကြတော့တင်းတို့ရဲ့နွားလေးကိုဒီအရက်မှာထားခဲ့ပြီးတော့တင်းတို့ယူခဲ့တဲ့လားတွေကသာစီးပြီးသွားတော့လံကအလွန်ကြမ်းတမ်းလာတယ်နိုင်နေငယ်ကြတဲ့ခါမှာတော့မစ္စတာအိုဝင်ကလားကောင်ကိုစီးပြီးတော့မှတောင်ကြားလမ်းတစ်လျှောက်ကိုဖြတ်တန်းရလိုက်တော့သူ့ရဲ့နှပေးမှာသူ့ရဲ့တက်စာရှိလာတဲ့ဂျုံကခြေချင်လိုက်ပါလာတယ်။အိုဝင်ရဲ့ရှိနေနောက်ကအဆောင်တယောက်စီလိုက်ပါလာကြပြီးတဲ့နောက်သူတို့နောက်ကထန်းသမားတွေကသူတို့ရဲ့ဝင်ထုတ်ဝင်ပိုးတွေကိုတက်ဆောင်ပြီးလိုက်ပါလာကြတယ်။ဂျုံရဲ့မျက်နှာကအသိပြီးတော့မှမตายရလာပါဘူး။ဂျုံဘာကြောင့်စိတ်မကောင်းဖြစ်ရသလဲ။ဖခင်ဒီနေရာကရာဇော့ကောင်တွေကိုယူဆောင်လာတဲ့တောင်ကြားလမ်းဖြစ်ပြီးတော့ကျောင်းဘက်ဘွေရကောင်တဲ့နေရာဖြစ်ပါတယ်။မကြမီဖခင်တွေ့မြင်ရပါလိမ့်မယ်။ကျွန်တော်တွေ့မြင်ပြီးဖြစ်တယ်ဂျုံ။ကျွန်တော်တို့နားနေမယ့်နေရာတစ်ဖက်မှာအတံငယ်မြင့်တဲ့တောင်ပူဇာကလေးတခုရှိတယ်။အဲဒီတောင်ပူဇာပေါ်မှာသင်မင်းပင်လို့ခေါ်တဲ့သင်မင်းကြီးတစ်ပင်ရှိတယ်။သူ့ရဲ့အရွက်တွေကထောင်သောမကားတဲ့လူတွေရဲ့လက်တွေလိုရှက်ပြီးတော့မှကောင်းကင်ကိုမြောက်ပြီးတော့မှတောင်းပန်နေကြသည့်တပွဲထောင်နေကြပါလေ။သူ့ရဲ့အသေးတွေကတော့ကျူးဆွေးချထားတဲ့အလောင်းကောင်တွေဖြစ်တယ်။ဒီကနေ့လူ20ရွေးအလောင်းတွေကတွေ့ရွေရှိနေကြတယ်။မျိုးလုံးတွေကပြူးလို့ဒီအရာတွေကိုဘယ်လိုသိတယ်လဲဖခင်။ရခင်ကလည်းဖခင်ကိုဒီအကြောင်းတွေကိုမပြောချဘူးသေးပါဘူး။သင်မပြောပေမဲ့ကောင်းကင်ဘုံကခရစ်တော်တကူတော်နဲ့ငါမြင်ရတယ်။နောက်တနေ့လောက်ကြတဲ့အခါမှာတော့အဝင်တို့လူစုကတောင်ကျင်းမှာရှိတဲ့စမ်းကြောင်းလေးတစ်ခုရဲ့နဘေးကိုရောက်လာကြပြီးတဲ့နောက်နေကလည်းအလွန်ပူပြင်းတော့ခဏအပန်းပြေရှိနေကြတယ်။အဲ့ဒီနေရာကနေတစ်ပင်ကတန်းလန်းရှိနေတဲ့အလောင်းလေးကိုမြင်ရပြီးဂျုံကလူသေးတွေကိုရေထွက်ကြည့်တော့20တိတိရှိတဲ့အတွက်သူ့ဆရာကိုအလွန်မင်းအံ့ဩတဲ့မျက်နှာနဲ့ကြည့်ရှုလိုက်ပါတယ်။အဝင်ကတောင်ကျင်းစာပေါ်ကိုတက်ပြီးကြည့်လို့တဲ့အတွက်အကြီးကဲဖြစ်တဲ့စစ်ဘိုလ်ကိုခွင်တောင်းတော်စစ်ဘိုလ်ကတမန်တော်သင်ကိုကျွန်တော်ပေးပြီးမို့ဘရင်ရဲ့အမိတ်မပါပါသင်ကြည့်လို့ကကြည့်နိုင်ပါလေ။တို့တော့တင်းကိုကျွန်တော်ချစ်ခင်တော့အဖြစ်တနေ့နေ့မှာဘင်းအမိန်နဲ့ဒီနေရာကိုခေါ်ဆောင်လာဖို့ဟိုတရားမကြပါစေနဲ့လို့သာကျွန်တော်ဆုတောင်းပါတယ်မစ္စတာအိုဝင်ကဂျုံကိုခေါ်ပြီးတောင်ပူဇာထိပ်ကိုတက်သွားတယ်ဒါပေမဲ့သစ်ပင်ကြီးအောက်ကိုဝင်နေတာသူကိုယ်တိုင်နှာခေါင်းနဲ့ပါးစပ်ကိုလက်ကင်ပေါ်တထည်နဲ့စီးပြီးတော့မှဝင်လာလို့ဂျွန်ဟာသူ့ဆရာလောက်ပုံကိုခဲခတ်ပြီးသစ်ပင်ကြီးအောက်ကိုမဝင်ဘဲနဲ့အပြင်ဘက်မှာကျန်ရစ်ခဲ့ပါတယ်အိုဝင်ကသစ်ပင်ကြီးရှိရာကိုသွားရောက်လို့
ပေမာကြီးမှာတွေ့ကတန်နေတဲ့နွယ်ပင်ကလက်ချောင်းပုံသဏ္ဍာန်ရှိတဲ့အရွက်တွေကိုစုခုလိုက်ပါတယ်အဲဒီကအယူကနှုတ်ရီလူဖြူတဲ့အရည်တွေထွက်လာပြီးတော့မှသူကအစင်းနဲ့ပါလာတဲ့ပလင်းငယ်တစ်လုံးနဲ့အဲဒီအရည်တွေကိုခံယူလိုက်တယ်အဲဒီနောက်အိုဝင်ကအဲဒီနေရာမှာတာရှင်မဏိဘဲနဲ့တိတ်မိအောက်ကထွက်လာခဲ့ပါတယ်တရားကသူ၎င်းနဲ့ပတ်သက်သူကိုပိတ်ပြီးတော့မှခြင်အောင်ထားတဲ့လက်ကင်ပ
။အဝင်နဲ့ကျွန်တော်ကစကမ်းချရာကိုစိတ်ငြိမ်စွာနဲ့ပြန်ပြီးရောက်သွားကြလို့သူတို့လည်းဆက်လက်ကြီးထွက်ကြပြန်တော့အတန်းကြာသွားတဲ့အခါမှာတဘာဝအတိုင်းဖြစ်နေတဲ့ကြောက်ပေါင်းကူတရာတစ်ခုကိုကြော်ပြီးတဲ့နောက်တော့အဝင်တို့လူစုကလေမင်းတစ်ခုကိုရောက်လာကြတယ်။သူတို့ရဲ့ရှေးခိုက်တရာလောက်တော့မှမဝေးတဲ့နေရာမှာဘရင်ဆန်တန်းတော်ရှိရာကုန်းမြင့်ကလေးကိုမြင်ကြရပြီ။ဘရင်ဆန်တန်းရှိတဲ့ကုန်းမြင့်မြင့်ကဘေးပတ်လေမှာတောင်မူစာတွေဝိုင်းရံနေပြီးအဲ့ဒီတောင်မူစာတွေရဲ့ပေါ်မှာတော့ကြောင်နေနေဝိုင်းထားတဲ့ခံတက်တွေသူတို့ရဲ့ရှေ့မှာတွင်းကြီးတွေရှိပြီးအသင်ခုခံကာကွယ်နိုင်ဖို့ပြင်ဆင်ထားတယ်ဆိုတာကိုထင်ရှားပါတယ်။ကုန်းမြင့်မြင့်ကစတူရန်15မိုင်လောက်ကျဲပြန့်ပြီးတော့မှမြို့ကိုဝိုင်းရံထားတဲ့မြို့ရိုးကအချင်းအပြင်း3မိုင်လောက်ရှည်လျားတယ်။အဲ့ဒီမြို့ရိုးအတွင်းမှာတော့ဒဲကလေးတွေဟာလန်ကောင်းပုံသဏ္ဍာန်ရှိတဲ့ပိုက်ကွန်တပွဲဖြစ်နေတဲ့လမ်းတွေရဲ့တပတ်တစ်ချက်မှာရှိကြတယ်။ဒီမြို့ရဲ့အလယ်မှာတော့ကွက်လက်ကြီးတစ်ခုရှိပြီးတော့မှဒါအတိုင်းပြည်မှာအရေးချောင်းရှိကကျွမ်းသားတွေအားလုံးကိုတနေရာနဲ့စုဆောင်ထားနိုင်ဖို့နဲ့စစ်တပ်တွေပြည်စည်လေ့ကျင့်မှုဖြစ်ပါတယ်။အေးချမ်းသာယာရှိနေတဲ့အခါတွေမှာတော့ဘွယ်လန်းတပင်အတွက်အသုံးပြုပါတယ်။အဝင်တို့လူစုကမြို့ရိုးရဲ့တကားပါကိုရောက်ရှိလာကြတဲ့အခါချင်းမြန်တော်တို့ကဘရင်စီကိုအချိုးချောင်းသွားရောက်ပြောဆိုပါတယ်။ဒီခေတ္တနားနေတဲ့အချိန်မှာတော့အဝင်ကအပေါ်ဝုတ်ယုံနဲ့ဦးကောင်းစုကိုခံချတရွယ်ဆောင်နေဝတ်ဆင်ပြီးလားဘော်ကစဉ်သက်လို့ဂျုံကိုသူ့နောက်ကလားကိုဆွဲစီခဲ့ပါတယ်။အဝင်တို့လူစုဟာမြို့တကားကဝင်ခဲ့ပြီးတော့မှတပတ်တစ်ချက်မှာတဲတန်းနေရှိတဲ့လမ်းတွေရဲ့တစ်လျှောက်ကိုရှောက်ကြပြီးတဲ့နောက်ခိုင်းနေရကြတော့သွားမိတဲ့အခါတိလုံးတိုင်းနေစိုက်တူထားတဲ့စစ်တပ်အတွင်းကိုရောက်ရှိလာကြတယ်။ဒီနေရာကဘဲဥပုံတရရှိတဲ့ကွက်လက်ကြီးဖြစ်ပြီးမြေကတဘာဝအတိုင်းလားဒါမှမဟုတ်လူတွေပြည့်ပြည့်ထားခြင်းကြောင့်လားမသိပါဘူး။အပေါ်ကမသိမသာစင်ကြီးရှောကလေးတိုင်းတပြည့်ပြည့်မြင့်တက်သွားတော့ဘေးအိမ်တော်တကားကကြည့်ရင်အဲ့ဒီကွက်လက်ပေါ်မှာရှိရှိသမျှအရာဝတ္ထုကိုကောင်းမွန်စွာပဲမြင်နိုင်ပါတယ်။အထူးသဖြင့်အုံဝင်ရောက်သွားတဲ့နေ့မှာအဲ့ဒီကွက်လက်မှာစစ်တပ်တွေကသူ့အမှတ်သားနဲ့သူ့ဥပစာနဲ့သူခွဲခြားရှိနေကြပြီးစစ်တပ်တပ်ကိုစေသား2005တည်းနဲ့မှမဟုတ်ပါဘူး။ဒါတွေကဘင်းအိမ်တော်ကိုတက်ရဖို့လမ်းမကြီးရဲ့တပတ်တစ်ချက်မှရှိနေကြပြီးတော့မှစစ်သားတွေကကိုလုံးကိုပန်လောက်ကန်ထွားချမ်းသူတွေဖြစ်ကြတဲ့အတိုင်းစကားလည်းမပြောလို့လည်းမလုပ်ပဲနဲ့ဒီငင်စွာနဲ့ရှိနေကြတော့ဗက်ကရီခြေရုပ်ကြီးလိုဖြစ်နေကြပါလေ။အဝင်ကရှေ့ကတီချင်ငင်တက်တဲ့အိမ်ဒီနဲ့လည်း၎င်းသူ့နောက်ကဂျုံကလဝကတဲ့ကိုကင်မြောက်ပြီးတော့မှစင်ကြီးရောလမ်းမကြီးကနေတပြေးပြေးတက်လာကြတော့အဝင်ကစစ်တပ်တွေဘက်ကိုလှည့်ပြီးကြီးလိုက်တဲ့အခါထောင်သောမကားတဲ့မျက်လုံးတွေကမိမိတို့ကိုလိုက်လံကြည့်ရှုနေကြတာကိုတွေ့မြင်ရပါတယ်။အိမ်တော်ရှိမှာတော့မူမတ်တွေမင်းကြီးမင်းသားတွေနဲ့တူတဲ့လူတစုကအလဲမှာတို့တို့ခံခံရှိတဲ့လူကြီးတယောက်ကအယောင်တင်ထားတဲ့ဒိုင်ကုန်တစ်ခုပေါ်မှာစက်သစ်ရည်ကြီးကိုဝတ်ပြီးတော့မှထိုင်နေတော့ဂျုံကအဝင်ကိုဒီလူကဘရင်ကြီးဖြစ်တဲ့အကြောင်းတူတူလေးပြောကြလိုက်တယ်။အဝင်ကဘရင်ကြီးကိုအလွန်ကမှယဉ်ကျေးတဲ့အမူအရာနဲ့တရိုတသိပြုပြီးတဲ့နောက်စိတ်ငြိမ်ချမ်းသာခြင်းကသင်တဲ့သူရှိပါစေဘေးမင်းမြန်။ဘဝချင်းကစိတ်ငြိမ်နေတော့အဝင်ရဲ့အတန်ကိုအဝေးကတော့မှကြားနိုင်တယ်။သင်ရဲ့ကောင်းသောအလိုဆန္ဒသည်ပြည့်စုံပါစေ။တိုးတော့သင်ရဲ့ဆုတောင်းပုံကထူးဆန်းနေအတဲ့လူပြူကဘသူပဲဝါဖြစ်ပြီးတော့မှဘေးရက်ကလာတယ်လေကျွန်ုပ်နဲ့ကျွန်ုပ်ရဲ့တိုင်းသူပြည်သားတွေအတွက်ဘလို့သတင်းစကားတွေများပါတယ်လေဘေးမင်းမြတ်ကျွန်ုပ်ကပင်လေစားတဲ့တိုင်းသူပြည်ကရောက်လာခဲ့ပြီးကျွန်ုပ်အမိကိုတမန်တော်လို့ခေါ်တွေ့ပါတယ်ကျွန်ုပ်မှာကျွန်ုပ်ရဲ့ဘရင်သင်ရဲ့ဘရင်ဖြစ်တဲ့ခရစ်တော်စီကတရားစကားတွေပါရှိပါတယ်အဲဒီကစကားပြောတဲ့ကိုကြားလို့တဲ့နေရာအတွင်းကလူတွေရဲ့တပြင်းချတန်ကိုကြားလိုက်ရတယ်ကျွန်ုပ်ရဲ့ဘရင်သင်ရဲ့ဘရင်လို့ဆိုလိုက်တဲ့သင်ရဲ့စကားတွေကရေးတင်လာတယ်ကျွန်ုပ်ဒူးထောင်မဲ့ဘရင်ဆိုတာကအဘယ်အရာမှရှိတယ်လေသူကကောင်းငင်မှာလကောင်းမြေကြီးပေါ်မှာလကောင်းမြေအောက်မှာလကောင်းရေမှာလကောင်းမိသည့်နေရာမှာမဆိုရှိပါတယ်ကျွန်ုပ်ကိုပြအဝင်ကလဝါကတိုင်ကိုရှေ့ကိုအနေငယ်ထိုးပြီးပြပြီးတဲ့နောက်ရှုစားပါတော့အရှင်မင်းမြတ်လို့ဆုလိုက်တယ်အဲဒီကဘရင်နဲ့တကွာအနီးမှာရှိတဲ့မူမတ်ဒေနာပတိမင်းကြီးမင်းသားတွေပါလဝါကတိုင်ပေါ်မှာဥကောင်းထက်မှာစူးတွေရစ်ပတ်ပြီးဝေဒနာခံစားနေရတဲ့ယေရှုခရစ်ရဲ့ပုံကိုဝိုင်းမေးကြည့်ရှုကြတယ်ပထမတော့သူတို့ကပြောင်းလောင်ရှိမောမလို့ရှိနေပြီးမဲ့ဒဇွန်တစ်ခုသောတကူအာနာကသူတို့ပြောင်းလောင်မှာကိုရက်လိုက်တယ်လို့ပဲတုံငနေဖြစ်သွားစေတယ်ဘရင်ကြီးကသာဆက်လက်ပြောဆိုတယ်ကျွန်တော်မြင်ရပြီတမန်တော်ဒါကတော့မုတ်ချဆုံးဖြည့်ရမယ်သင်ကယူလို့တော့လည်းနေနေမယ်ဒါမှမဟုတ်သင်ရဲ့မျက်လုံးတွေကအလုံးကမတင်းကြီးလေးနဲ့လာတော့ဆုံးနေရဲ့ဘရင်တော်လည်းဖြည့်ရင်ဖြည့်ရမယ်ကျွန်တော်ရဲ့နောက်ကသင်ခိတ္တရက်နေအောင်တော့နောက်မှသင်ရဲ့တကူကိုပြစေရမယ်အခုတော့ပွဲလန်းတပင်အတွက်လှုပ်ဖို့အတွက်အမှုကိစ္စအများကြီးရှိသေးတယ်ဘလို့လဲတငယ်တို့အသင်ရှိနေကြမလားနွားရိုင်းတွေကိုလွှတ်ကြတော့အဲ့ဒါလိုအမိန်ပေးလိုက်တာနဲ့တပြိုင်နက်ဘရင်နဲ့မူမတ်တွေရှိတဲ့တမှာရှိတဲ့စစ်သားတွေကလက်ရဘက်ကိုရွှေ့သွားပြီးတော့မှဒေါ်တကူကင်ထားတဲ့အသက်16နှစ်ကနေ18နှစ်အတွင်းလောက်ရှိတဲ့လူငယ်တွေကတစုစီတစုစီစုယုံလို့ခြံတကားကြီးတစ်ခုရှိမှရက်နေတာကိုတွေ့မြင်ရတယ်။အဲဒီခဏမှာတစုံတယောက်သောသူကခြံတကားကိုဖွင့်လိုက်တော့အလွန်ကမကြီးမားထွားကြတဲ့နေတိုးကြီးတစ်ကောင်ကခြေလောင်စွာနဲ့အော်မြည်ပြီးကွက်လက်ကိုပြေးထွက်လာပါတယ်။
Natoga Tongan Margu Mielido, Migu Kwane Pabi, Ujune Dekana, Capitano, Kangung Molu, Lujugo, Atempi, Dubi Barore. Any Kanama Tokan Marica, Lansha Mabibene, Liba Lidang on the Wine Lu Natogu, Shaina Jarega, Najiga Tashu Tashasha, Omi Bidena, Shiga, and Nizon of the Ujune, Koko Bede. Now the Kanama Tokan Matiaga, Ujuboma Kangane Padwalido, Tokan Maria Juboma Badwadugu, Nenema Kuma Sibene, Shaking out at Dubiuma Najabiane. Panama Baduga, Ujuboga, Leja, Babina, now the Kanama Tudia Lugalagang, now the Kanama Tadia Lugalagang, Tonido Vedia, Bido Dia, Baba Baja Videga, Nadoji and Nalena, Mole Mola Bipilu, Pazaga and Mildes is Italy and Shini Gabi. Elilo, the Enia and Shini de Kanama, Toga and Mariga, Piaga Nilu, Najigu, Ujugalagang, Amigalagang, Chila di Galagang, and then Patrebi, Nibogo, Wilo, don't let Bidena, since the Dian, Shaina Javarori. Elinama, Toga Lunga Sitaga, Binishigu, Layalu, Ping with you the beauty. Panya di Letangeru. Tasangaya awake and Michel di Bari. Tolokan and Nadube. Shamanega Nadu and Ayo da the young queen. Tangerile Yemus on a Taija Babi. Did you come out the Jew Biroma? Your limb where I machine to you wrote a pija. Tanelu Ribu and Yangada Piari Nasabu will be like. A good old Piatane, Najedaru Takabu, Nabu so be near a pijaro. Tiaga la Weber Layabaga, main be the Nija be now. Timbone, Tainu Kaintare, Tabaku, Mahalo, she did sit in the Daka. ကျေးကျော်တန်လေးကိုတည်တည်အော်လို့ကွင်းလေမှာပြင်းထန်စွာနဲ့တွေ့ဆုံကြတယ်။ဘယင်ကြီးနဲ့တကွာသူ့ရဲ့သားတွေမူမက်တွေတတော်ဆောင်တွေကဆေးရထက်တန်စွာနဲ့ကြည်နေရကဘယင်ကြီးကပြားတွေဘက်ကကျွန်တော်ကနတ်သီးဆေးအောင်လောင်းစားမယ်။နှစ်ချက်ဘက်ကဘယ်သူလောင်းမလဲ။ဒါကြီးဟာဖီလာကကျွန်တော်ကဆေးအောင်လောင်းမယ်။မှန်ပါတယ်။သင်အုတ်ထင်းနဲ့စစ်တပ်ဖြစ်လို့သင်လောင်းစားရပါလိမ့်မယ်။ဒီအချိန်မှာတော
zaman itu kaya jali ro. Jangan aja mabe dia jojo lau sedari ka, mibo gu bumbung leja bi, si ni jabi. Sepuri ka mimi luri gu, mimi bumbung mimi bilu. Sedari ka le, si cuci jodan gu cuci jabi, tak kaya jaguno. Lune luji, tempo ne tempo ji, thayne thayji, thayne tempo, tuiso tika dani ka. Kebab ya dulu, pungtutanong thani dia kui mieni ka. Na kui lume te, lubang jam jazwa leja doa bi deh na. Biaru ya nejeru ya pini jingu makanai no bene, sosok biya bi deh na. Nau soma chan ringu winjar. ฉันเองก็วันนี้พี่สิฉันซื้อกูกางยงกุลีกางดีพี่สิเสร็จช่วงนี้ถึงมาพี่บ้านเลยเพียงยี่ก็แค่ตอนนี้ยันนานเองไม่ได้ยับยี่เลยเนาะพี่อาจจะก็เสพบุกมาดีดีที่นี่กูขอเกลอะไรก็ที่มีนอริก็ฉันเสียบุตรว่าบีอาจจะต้องเสียจ้าวสิเรื่องกลุ่มกูเลยลาบ้าทว่าฉันได้รู้จักกูขอเกลจ้าบ้าเลยตัวเย่ละเว็บละก็จูบีรู้มาแต่ละจานเลยเพียงเช่นมาไม่ได้ยับยี่รอดีลูกก็เพียงยี่ก็ไม่มาอยู่ดีพี่เลยเนาะตัวเด็กกูเอาเชื่อใจตาลงเองน้องเอง
ကျွန်တော်ရဲ့ဘောကြောင့်သူတွေဖြစ်ကြောင်းမှာတပါတခြားပြောဆိုရတဲ့စုံတရားမရှိပါ။ကောင်းပြီ။ထင်ရသူတွေကိုယူသွားပြီးတော့တင်းရဲ့စစ်တပ်ကခြံတဲ့သူတွေကိုငါပြားနဲ့တောင်းရဆင်းဒီပေါ်တဲ့မြောက်ပိုင်းတောင်ပေါ်နယ်ကိုတွားရောက်နေထိုင်ဖို့တုံးနဲ့ပြင်းနေတဲ့ပေးလိုက်တယ်။တင်းကိုတော့ကျွန်တော်ရဲ့စစ်သားတွေကိုတရဲ့ဘောကြောင့်ပြုလုပ်ပေးတဲ့အတွက်ခွေးတွေတွေဘုမနှက်မနှက်မှာတောင်
ဒီကနေ့ဒီစာပေမှာကျွန်တော်အရိကသားတော်ငယ်နှောင်းဝင်ကူကဘီရင်ကြီးကိုယုတ်ဒီခန်းဆန်းတဲ့မူအရာနဲ့ဒီလူကိုချမ်းသာပြီးပါတော့ဖခင်ဒီလူကကျွန်တော်ရဲ့မိတ်ဆွေဖြစ်ပါတယ်မင်းသားတော်ဘာဖြစ်လျက်နဲ့တရေပေါ်ကြောင့်သူနဲ့မိတ်ဆွေဖွဲ့ဖို့မသင့်ကျွန်တော်အမိတ်ဒီစီတော့အဝင်းကထပ်ဘာဖြစ်ပြရဒီကိုပြန်မကြီးစွာနားထောင်နေရကဘေးမင်းမြတ်သူနဲ့တကွာအထီးကနှာကျင်သူတွေကပါခရစ
ကိုမလွန်ဆန်နိုင်။သင်ကလည်းတနေ့မှတရားမှာကိုသတိရပါတော့။ပြစ်မှုရှိသူကိုချမ်းသာမပေးနိုင်။တတတတ်တော့။ဘေးမြင့်မြတ်ဒီအမှုကိုသင်ပြုလျင်ယခုထွက်နေတဲ့နေမဝင်မီဘေးအန္တရာယ်တစ်ခုကိုသင်ကိုကတ်ရောက်အံ့။တမန်တော်ကျွန်တော်ကိုသင်ချိန်ဝါခြင်းပြုသလား။ကျွန်တော်အမိန်တိုင်းဒီလူကိုတတ်ကြ။ကျွန်တော်မျက်မှောက်ကယူသွားကြ။အဲလိုနဲ့အာနာပိုင်တွေကလည်းပဲရာဇဝတ်တဲ့စစ်ဘုကိုဆွဲခေါ်သွားကြပါလေ။ဒီကနေ့တက်ဆက်ပေးတဲ့ဝတ္ထုလေးကိုဒီညလေးမှာခေတ္တရန်နာလိုက်ပါတယ်ဒီကနေ့တက်ဆက်ပေးခဲ့တာကတော့ဆိုင်းရေးဆရာတကုံရှင်မြတ်ဘာသာပြန်ရေးသားထားတဲ့နန်းလူညီနောင်ဆိုတဲ့ဝတ္ထုလေးကိုအပိုင်းအသစ်အနေနဲ့တက်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ခင်ဗျ Channel လေးကို Like နဲ့ Subscribe လုပ်ထားပေးပါဦးဘေးနားကလူတီဘေးလူလည်းနေပေးထားပါဦးထပ်မံပြီးတက်ဆက်ပေးမယ့်နောက်ထပ်ပိုင်းဆက်တွေကိုလည်းဆက်ဆက်ဆောင်မြော်နားဆင်ပေးပါဦးခင်ဗျအားလုံးကိုတို့ပဲကျေးဇူးတင်ပါတယ်